มิงลาวาชินนาทาวนัสเลกุนีซันวายลาซันเนยานิมาซาชิยานีทียามาตะเกเรตทาวต้องยาชิซังอากุนีจาดูลาซันเนยานิมาชิยานีเอตุนพิบอนายเนไซปุยมูริวดาคัมมันจัมยาโกลิบิโรมูริวดาเนซัลลาบีราญูจามูอุซีธานามาทอบเปียนจินญาบาเมชินมิงลาเปเลออเฉเนกะโรกัปปลีเปเลเมตองไมเนมิงลาเปเลออตองไมโนมาเตงเตงเตงมาเตงทูทันนายมีကပလီပင်လယ်ပင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်အော်ရုံမှာတိမ်နေငယ်ဖြစ်ထွန်းနိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာတိမ်တင်းတင်းဖြစ်ထွန်းနိုင်ပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တင်းလာရီတိုင်းဒေသကြီးတို့မှာအများအပြားတာရပါမယ်။အမြင့်ဆုံးပူချိန်အခြေအနေခံမှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ89ဒီဂရီဖာရင်ဟိုက်မှာ68ဒီဂရီဖာရင်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ86ဒီဂရီဖာရင်ဟိုက်မှာ86ဒီဂရီဖာရင်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ65ဒီဂရီဖာရင်ဟိုက်မှာ85ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်။အနည်းဆုံးပူချိန်အခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ28ဒီဂရီဖာရင်ဟိုက်ခန့်၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ41ဒီဂရီဖာရင်ဟိုက်မှာ49ဒီဂရီဖာရင်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးရဲ့ရှေ့ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာ50ဒီဂရီဖာရင်ဟိုက်မှာ59ဒီဂရီဖာရင်ဟိုက်အတွင်းနဲ့ပဲခူးတိုင်းဒေသကြီးရဲ့နောက်ပိုင်းတောင်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတင်းစာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ60ဒီဂရီဖာရင်ဟိုက်မှာ69ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်။လေထုဆိုထိုင်းစာအခြေအနေခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့မွန်ပြည်နယ်တို့မှာ50ရာခိုင်နှုန်းမှာ60ရာခိုင်နှုန်းအတွင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာ61ရာခိုင်နှုန်းမှာ81ရာခိုင်နှုန်းအတွင်းစကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ83ရာခိုင်နှုန်းမှာ93ရာခိုင်နှုန်းအတွင်းနဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များတို့မှာ82ရာခိုင်နှုန်းမှာ82ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရေခွင့်ပြန်နှုန်းအခြေအနေခံမှန်းချက်များအနေနဲ့ကတော့အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရဲ့ရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တင်းလာရီတိုင်းဒေသကြီးတို့မှာ26မီလီမီတာမှ36မီလီမီတာအတွင်းနဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များတို့မှာ15မီလီမီတာမှ25မီလီမီတာအတွင်းရှိနိုင်ပါတယ်။မြင်းစီတော်အောင်ရေအခြေအနေခံမှန်းချက်များအနေနဲ့ကတော့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ6ဒွေအခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးရေးမိုးလေဝသအခြေအနေခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။